မင်္ဂလာပါဗျာကျွန်တော်ကတော့ soccer fighter ပဲဖြစ်ပါတယ်ကျွန်တော်ဒီညနည်းနည်းလေးဆော့ပြီးတော့ပြောလိုက်မယ်ပေါ့နော်9နိုင်ခွဲမှာကစားမယ်ဒီ locomotive astana နဲ့ astana ဘွဲပေါ့နော်အဲ့ဘွဲဆိုလို့ရှိရင်သူ့ကိုဒီ record ကနေပြီးတော့ level 80ရှုံးပေးထားတယ်ပေါ့နော်3:45နိုင်အောက်ကပေးထားတာပေါ့နော်ဒီကတော့နောက်တစ်ဘွဲကဖီဟာဗာကနေပြီးတော့ level 40ပေးထားတယ်2ရှုံးပေါ့နော်2ရှုံးပေးထားတယ်နောက်ပြီးတော့နောက်တစ်ဘွဲကကြတော့ပါဘွဲလဲဆိုလို့ရှင်ဖာဒါဘွဲပေါ့နော်ဖာဒါဘွဲကဖာဒါဘွဲကကြတော့ဖာဒါနဲ့ဒီခီရက်ပေါ့နော်နာမည်ရက်တိတ်မဖတ်တော့ခီရက်ကအဲ့ဒီဖာဒါကနေပြီးတော့180ပေးထားတယ်။အဲ260ရှုံးပေါ့နော်။260ရှုံးပေးထားတယ်။အဲနောက်တစ်ပွဲကကြတော့ဖိတ်ပွဲရယ်ဖိတ်ရယ်ဟော even ပေါ့နော်။ even ရယ်ပွဲ။ဒီ even ကနေပြီးတော့ even ကနေပြီးတော့ level 35အရှုံးပေးထားတယ်။ပြီးတော့ခိုးပေါင်းကကြတော့20ကနိုင်ပေးထားတယ်ပေါ့နော်။တော့နောက်တစ်ပွဲကြံအောင်မယ်နောက်တစ်ပွဲကကြတော့မဲဆာမီပွဲပေါ့နော်အဲဒီခုပ်စ်လို့ထွက်မလားပေါ့အဲ KUPS ဆိုတာလေခုပ်စ်လို့ထွက်မယ်ထင်တယ်နော်အဲ့တော့အဲ့ဒီကောင်ကနေပြီးတော့160နိုင်ပေးထားတယ်ပြီးတော့နှလုံး85ရှုံးပေးထားတယ်ပေါ့နော်အဲ့တော့အဲ့ဒီမှာကျွန်တော်ဟိုဘယ်လိုသုံးသပ်သွားတယ်ဆိုတာတော့ကျွန်တော်ပြောမှာမဟုတ်ပါဘူးဒီပွဲဒီကိုဘလူလောက်ရမယ်ဆိုတာလေးတော့ကျွန်တော်အကြံပေးတော့မယ်ဆိုတော့အခုဆက်လိုက်တော့မယ်ဆိုတော့ Aster ဘွဲမှာဆိုလို့ရှင်ဒီ locomotive Aster နဲ့ကာ Rakor ပေါ့နော် Rakor ကနေပြီးတော့ level 80ရှုံးပေါက်ထားတယ်3:45နိုင်နဲ့ပေါက်ထားတယ်ပေါ့နော်အဲ့ဘွဲမှာဆိုလို့ရှင်ကျွန်တော်Aster နာကနေပြီးတော့ Bori ကြိုက်တယ် Aster Dan Bori ကြိုက်တယ်ပြီးတော့ Gibo ကြိုက်တယ်ပေါ့နော်အဲ့ဒါဒီကောင်ကအိမ်ကွင်းฉีซွားတယ်အဲထဲမှာပါတယ်ပြီးနောက်တပွဲကကြတော့ကျွန်တော်ဖီဟာဘာကိုကြိုက်တယ်ဖီဟာဘာကိုကြိုက်တယ်ဖီဟာဘာကဘလူပေါက်ထားလဲဆိုတော့ level 40 2အရှုံးပေါက်ထားတယ်ပေါ့နော်ကျွန်တော်ဖီဟာဘာပေါ်ကြီးကြိုက်တယ်G အောက်ကြိုက်တယ်ပေါ့နော်သူ့အဲ့ပွဲကိုကျွန်တော် G အောက်ကြိုက်တယ်တေးကြတာကတော့ကျွန်တော်အဲ့ပွဲမှာဆိုလို့ရှိရင် goal ပေါင်းထက်ကိုကျွန်တော် body ကိုပိုကြိုက်တယ်ပေါ့နော်နောက်တပွဲကကြတော့ကျွန်တော်ခီယာရက်ကိုကြိုက်တယ်ခီယာရက်ဘော်ဒီကြိုက်တယ်ဂျီဘော်ကြိုက်တယ်နော်ခီယာရက်ဘော်ဒီဂျီဘော်ဆိုဖာဒါကနေပေါက်ထားတာဖာဒါက180နိုင်260ရှုံးပေါက်ထားတာပေါ့နော်ဆိုတော့ခီယာရက်ကိုခီယာရက်ဘော်ဒီကြိုက်တယ်ပြီးတော့ဂျီဘော်ကြိုက်တယ်ပေါ့နော်တော့ခီယာရက်ကိုပေးသွင်းထားတာပေါ့နော်ပြောအမနီယာရှိမယ်အမနီယာပွဲဆိုလို့ရှိရင်လည်းအမနီယာကဘော်ဒီကြိုက်တယ်ကြီးရောက်ကြိုက်တယ်ပေါ့နော်အဲဒီ even ပွဲကိုပြောတာနော်အမနီယာလို့လေတချို့ software တွေမှာအမနီယာလို့ပါတယ်တချို့ software တွေမှာ even ဆိုပြီးတော့ပေါ်နေတယ်ပေါ့နော်ဆိုတော့ကျွန်တော် even ကိုကြတော့ကျွန်တော် even ကနေပြီးတော့ level 35ပေးထားတယ်20ပြားနိုင်ခဲ့တဲ့အတွက်ကျွန်တော် even ဘော်ဒီကြိုက်တယ်ပြီးတော့ကြီးရောက်ကြိုက်တယ်ပေါ့နော်အဲ့ပွဲက goal မပြတ်ဘူးအောင်ကိုးပေါင်းလည်းမများတော့ဘူးလို့ကျွန်တော်ထင်တယ်โอเคနောက်တစ်ပွဲနောက်ဆုံးပွဲပေါ့เนาะနောက်ဆုံးပွဲကမဲဆာမီနဲ့ခုနပြောတဲ့ KUPS ဆိုတဲ့အသင်းပေါ့เนาะအဲ့ဒီအသင်းနဲ့ဆိုလို့ရှိရင်ခုပ်လို့ပဲထွက်မှာပေါ့เนาะအဲ့ဒီအသင်းက160နိုင်နဲ့ပေးထားတယ်မဲဆာမီကိုပေးထားတယ်ပေါ့เนาะ160နိုင်285ရှုံးနဲ့ပေးထားတယ်ဆိုတော့ဒီကျွန်တော်ကဒီ Cooks ကို body ပြီး body ကြိုက်တယ်ပြီးတော့ G ball ကြိုက်တယ်ပေါ့နော်သူအဝေးကွင်းဖြစ်တဲ့အတွက်ဘေးကူးလည်းရှိမယ်လို့ကျွန်တော်ထင်တယ်ဆိုတော့G ball ကြိုက်ပါတယ်ဆိုတော့ကျွန်တော်အစအနေပြန်ပြောမယ်ဆိုလို့ရှိရင်ကျွန်တော် Astana ကို body ကြိုက်တယ် G ball ကြိုက်တယ်ပြီးတော့ရှင်Fiha Bar ကို body ကြိုက်တယ် G ရောက်ကြိုက်တယ်ပြီးတော့ရှင် Carrot ကို Kia Red ပေါ့နော် Kia Red ကို body ကြိုက်တယ် G ball ကြိုက်တယ်နော်အမေနီယာအာမေနီယာ
အာမေးနီးယားကိုကြတော့ကျွန်တော်ပေါ်ရီကြိုက်တယ်ဂျီအောက်ကြိုက်တယ်အနောက်ကုပ်ကိုကြတော့ဘီကြိုက်တယ်အကုပ်ပေါ်ရီကြိုက်တယ်ပြီးတော့ဂျီပေါ်ကြိုက်တယ်ပေါ့နော်အဲဒီညတော့အဲနောက်ပိုင်းပွဲတွေအတွက်ကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုလေးတစ်ခုထပ်လုပ်ပေးအောင်မယ်ပေါ့နော်ကျွန်တော်အခုထပ်ပြီးတော့ဒီဗီဒီယိုတင်ပြရတဲ့ကျွန်တော်ဆက်ပြီးတော့အာနောက်ပွဲတွေကိုကျွန်တော်ခန့်မှန်းသွားမှာဖြစ်ပါတယ်အဲ့ဒါအဲ့ကြလို့ရှင်လဲကျွန်တော်ထပ်ပြီးတော့ဟိုဟာအပြေးကြပါအောင်အခုဒီပွဲကိုလည်းအော်စိတ်ဝင်စားရဲဆိုတော့ဝါသနာတူတယ်အကြိုက်တူတယ်ဆိုလို့ရှိရင်တော့အာလောက်ပေါ့နော်အကြိုက်မတူဘူးဆိုလို့ရှိရင်တော့မလောက်ပါနဲ့အားလုံးပဲကျေးဇူးတင်ပါတယ်